အဲ့ဒါကြောင့်ရောက်ပြီဆိုတော့ဟိုလူငယ်ချစ်တဲ့အတွက်လူငယ်အားလုံးပါပဲငယ်လေးအရင်ပြောပါတယ်ဟုတ်အာဘာလဲတကယ်မှလည်းကဲတော့ကဲချင်တယ်ပေါ့နော်ဒါမဲ့လည်းမပြောတတ်သေးဘူးအချိန်နေဘယ်လိုလာမလဲဆိုတော့မသိသေးဘူးအဲ့ဒါကြောင့်အမတရငယ်လေးအများစုက IC show သွားတယ် IC show မသွားရင်ငယ်လေးဟိုဖျားကြောင်းပါပဲပေါ့နော်ကျန်းသာတင်းနဲ့တက်ပါတယ်ဟုတ်Okay ငယ်လေးအခုတချင်းနေလဲထက်သွင်းနေပါပြီ single song အနေနဲ့ငယ်လေးရှိပါစေတော့ဆိုတော့တချင်းကိုငယ်လေးမကြခင် MTV နဲ့အတူတင်ပေးမှာပါဟုတ်ကဲ့ငယ်လေးရောင်းဝတ်သားလေနော်ပရိသတ်တရားငယ်လေးကိုလက်ခံပေးနိုင်တယ်ဆိုတော့ငယ်လေးလုံအောင်စူးတောင်းအိမ်မက်ပြေးရတယ်လို့အခုပါပဲဟုတ်အရင်ပြောပါတယ်